အလောအလုံးမင်္ဂလာပါရှင်ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါရှင်တော့ဒီနေ့မှဗန်းပေါ်ယုံကိုပေါ့နော်ရောက်ရှိနေကြတယ်ညီကုံမတော်မများအားလုံးလည်းမင်္ဂလာပါရှင်လို့နှုတ်ဆက်ပါတယ်ရှင်ပြီးရင်ဒီနေ့မှပေါ့နော် EE Series တဲ့မြန်မာတင်ဆက်မှာကြီးချုပ်နေကြတယ်မစ္စသုံးအောင်အားလုံးလည်း မင်္ဂလာညနေခင်းလေးပါရှင်ဒီနေ့မှဆိုရင်ပေါ့နော်ညီမတို့မှနေ့စဉ်အပစ်စိုက်ပေါ့နော်စာသားပီးနေမှာညနေ9နာရီကနေပြီး6နာရီမှအရန်ကောမှအရေးကြီးတယ်ထရိနင်းအစီအစိုက်လေးဖြစ်ပါတယ်ရှင် အဲ့ဒါကြောင့်မလို့ပေါ့နော်ဒီနည်းရောက်ရှိနေကြတယ်မိတ်ဆင်များအားလုံးနဲ့ EE series တဲ့မြန်မာတယ်လမ်းမှာချစ်ချူးနေကြတယ်မိတ်ဆင်များအားလုံးကိုလည်းအယဲနမချစ်စူများကြီးတင်ပါရရှင်ဒါဆိုရင်ဒီနေ့မှပေါ့နော်လာရောက်ပြီးထွနေမှာပေါ့နော်ပညာတွေကိုတင်ပြပေးမယ်လီဒါကြီးတူဦးဆိုရင်လည်းအယန်းနမတော်ရရှင်ညီမတို့ရဲ့ network ကောင်းဆုံးပေါ့နော် တလားကိုဘဲငွေတသိန်းခွေဆိုရဲပေါ့နော်စပိုင်းယာတူကိုပိုင်ဆိုင်ထားတဲ့လီတာကြီးအမပြိုးတာလေးလဲနိုင်နိုင်ကနေပြီးဒီနေ့ EEC Pristpo မှာကြီးຊုနေကြရတဲ့မိတ်ဆွေများနဲ့အတူဒီနေ့ဗန်းပွားရုံးကိုပေါ့နော်လူကိုယ်တိုင်ထွင်းနှင်းပညာတွေကိုသင်ဖို့ရောက်ရှိနေကြရတဲ့မိတ်ဆွေများကိုလည်းဒီနေ့အယံကုန်ပါလေကြီးစုတဲ့မှာလေလို့ပြောရှင်းပါလေရှင်ဒါဆိုရင်ဒီနေ့ပေါ့နော်လီတာကြီးထွင်းနှင်းသင်ဖို့အတွက်ပေါ့နော်အစီအစဲ့လေးတွေကိုမစခင်ပေးခံပါပထမအဆုံးညီမရင်းနှံမေးလေးနဲ့ ညီမရေအပလိုက်နာမည်လေးကိုမိုက်ဆက်ပေးပါမရှင်ဟုတ်ကဲ့ပါဆက်စစ်တော့ဒီ AE Series တဲ့မြန်မာ Channel မှာကြည့်ရှုနေကြတဲ့မိတ်ဆများအားလုံးပြီးဘန်ဘွားရောက်ပါတော့လူကိုယ်တိုင်လာပြီးတင်ညာတွေကိုတန်ယူကြတဲ့မိတ်ဆများအားလုံးမင်္ဂလာပါရှင် ညီမနာမေကတော့လက်စိန်သင်လို ख् ောပါတယ်ရှိညီမကိုပေါ့နော်အခုလိုမျိုးပေါ့အခွင့်အလမ်းကောင်းတဲ့စစ်စစ်သမေ आ, ာကုမ္ပဏီနဲ့မဆက်ပြီးတဲ့သူကတော့အခုလည်းရှိမှာတလမှာဘဲငွေတသိန်းပဲကိုပန်းဆိုင်ထားတယ်ရူပီးယားတို့ရှင်လီတာကြီးညီမလည်းလှလှသင်ပေးဖြစ်ပါတယ်ရှိသူ့ကိုအရင်ကမှကျစွတ်တယ်မာတယ်ရှိနော်ပြီးရင်ညီမကိုအခုလိုမျိုးပေါ့နော်ဝင်ငွေတွေကိုရအောင်အမြဲတမ်းလူတော်ရှင်းမှာပေါ့နော်စကားတွေပြောနိုင်အောင်အမြဲတမ်းကူညီလန်းပြပစ်နေတယ် ညီမမနေပြတူလေးရှိပါသေးတယ်ရှင်ညီမရဲ့နေပြကားဆိုရင်အခုလည်းရှိမှာတလားမှာဘက်ငွေ9000တန်း6000ပဲကိုပန့်ဆိုင်ထားတယ်ပလီယာအတွက်ရှင်လီတာချင်းညီမလည်းတော့ဆန်းဆန်း काइ ပဲဖြစ်ပါတယ်ရှင်သူတို့များကိုလည်းအရင်ကမှခြေစွတ်တယ်မှာရှင်နော်။ဘာကြောင့်လဲဆိုရင်တကယ်လို့သာပေါ့နော်ဒီနေ့လူတိုင်းလူတိုင်းမှာကိုကိုဒီဒီဂျောင်းကန်တဲကို ရောက်ချင်းလိုက်တယ်ဆိုတာကသိချင်တယ်ညီမာတို့ကိုကိုဒီစီးပွားရေးနဲ့မိတ်ဆက်ပေးတဲ့ကိုရဲ့အက်ပလိုက်တွင်နေ့တောင်လီတာအဆန်းဆန်းတွေရှိတဲ့အတဲကြောင့်နဲ့ဒီနေ့ပညာတွေကိုညီမာတို့နဲ့အတန်းတူတန်ခွင့်ရတာဖြစ်ပါရဲ့ရှင်တော့အဲ့ဒါကြောင့်မလို့အရန်ကွန်မလည်းကျေးဇူးတင်ပါတယ်ရှင်ဒီနေ့မှဆိုရင်ညီမာတို့မှပေါ့နော်ဆစ်စမောကုမ္ပဏီမှာရင်းရင်းအောင်မြင်ဖို့အတွက်အရန်ကွန်မအရေးကြီးတယ်ဒီနေ့အချက်လေးတွေကိုတန်ထားသိမြင်ရှင်ဘလို့မျိုးတဲ့ချက်ကိုလာရောက်ပြီးညဝေပေးပါလဲဆိုရင် ဒီနေ့လူတိုင်းလူတိုင်းပေါ့စစမိုး company မှာတခဏတာမဟုတ်ဘဲနဲ့တပွားလုံးတက်ကြီးကြီးအောင်မြင်ဖို့စီညီမာတို့ပါအရေးကြီးလေးဆိုရင်တေရှာတဲ့အလောက်တကုတ်ကိုလောက်တဲ့အခါမှာ online နဲ့ down line online နဲ့ down line တော့မှညီမာတို့ချက်စဲမုံးတွေကဘလို့မျိုးလောက်ဆောင်ရရမှာလဲဆိုတဲ့ဒီနေ့ဟာမုံပဲလာရောက်ပြီးမိုက်ဆွေတို့ကိုမျှဝေပေးမှာဖြစ်ပါတယ်ရှင်ဒါဆိုရင် leader ကြီးတင်ညာတွေကိုတင်ယူနေတဲ့အခါမှာဖောင်လေးကို တိုင်းပြည်လို့အဆင်ပြေလားရှင်။လိုင်းလေးပိုက်လို့အဆင်ပြေလားရှင်။အဲပြညာတွေကိုတို့တန်ရင်နေပြီ။နာကဖုံးလာမယ်။เนาะပောင်းနေဆက်လာကြမယ်။ညီကောင်မောင်တွေစီကချိရဆို y လေခတ္တာခဏကိုမเนาะပါလာရဲဖုံးလေးကိုလိုင်းလေးခဏလေးပိုက်ပြကြပါရှင်။တဏာကြီးလေးပုံမပြရအောင်နဲ့မိုက်ဆီတို့ဘာမှမဖြစ်ဘူးရှင်။ဒီနေ့အယံမအရေးကြီးတာဖြစ်တဲ့အချိန်နဲ့မိုက်ဆီတို့အနေနဲ့တိတ်တိတ်ရှာရှာနဲ့ညီမတို့နဲ့အတူ တန်ညာတန်ယူကြမေလို့ကြောရှင်ပါရဲ့ရှင်တော့ဒါဆိုရင်ဒီနေ့ E series တဲ့မြန်မာထိုင်တယ်မှာရှင်းရှင်းနေရတယ်မိတ်ဆွေများအားလုံးအဆင်သင်ပြင်ကြပြီလားရှင်ဒီနေ့ဗမာရောမြောက်ချင်းတွေကြားရတယ်ပေါ့နော်မိတ်ဆွေများအားလုံးလည်းဒီနေ့လီဒါကြီးတန်ညာတွေကိုတန်ယူပေးဖို့အတွက်အဆင်သင်လေးပြင်နေကြပြီလားရှင်အိုးဟိုအရန်ကတော်နေရပါ့ဗောနဒါဆိုရင်ဒီနေ့အချိန်နဲ့တန်မာကြီးပေလို့မိုက်ဆွေတို့ဘွားတစ်ခေါလုံးကိုပြောင်းလေးပေးနိုင်ပြီဆိုရင်မိုက်ဆွေတို့တန်လာရှင် ဒါဆိုရင်ဒီနေ့အချိန်မဆွေးတော်ပြီနဲ့အញ្ញဏမတော်ပြီတလောက်ကိုဘဲငွေတစ်သိန်းခွဲပိုက်ဆိုင်ထားတဲ့ဆဖ ਾਇ ယာအတွက်ရှင်လီတာကြီးအမပြိုးတာလီလန်းနိုင်ကိုညီမအနေနဲ့ဖိုက်ခွပေးတော့မှဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါမိင်္ဂလာပါရှင်တော့လီတာကြီးအမပြိုးတာလီလန်းနိုင်ရဲ့ဒီနေ့မှဆိုရင်လီတာကြီးအနေနဲ့ပေါ့နော်ထွင်းနေဆိုတော့ပေါ့နော်ဟော်မွန်ပဲတညာတွေကိုလာရောက်ပြီးတန်ပိဖို့အတွက်လီတာကြီးအမပြိုးတာလီလန်းနိုင်ကိုစံမဲမဲ့တော့ဖိုက်ခွပါရရှင်လီတာရှင် နေ S <S ာ <S <S ်ကျွန်မတို့ကြတာပရိနေနေတိုင်းပေါ့အပတ်စဉ်တည်နှန်းမှာကျွန်မတို့တွေပေါ့ဒီတည်နှန်းကိုမတက်ဘူးတဲ့သူတွေရှိလားရှင်ဒီနေ့ဒီတည်နှန်းကိုမလာဘူးတဲ့သူတွေရှိလားရှင်အဟမ်းလူသက်ကလေးတွေလဲပါမယ်เนาะဒီနေ့မှလာပြီးတော့တင်ဘူးတဲ့သူတွေဟုတ်တယ်မလားအဲ့တော့အရင်ဦးဆုံးဒီနေ့ကျွန်မအရင်ဦးဆုံးနှုတ်ဆက်ပြရစီရှင်เนาะကျွန်မရဲ့နာမည်ကတော့ဖြိုးဒါလီလေးနိုင်လို့ခေါ်ပါတယ်ရှင်ကျွန်မကိုဒီစီပွားရေးအခွင့်အလမ်းနဲ့မိတ်ဆက်ပေးခဲ့တဲ့ကျွန်မရဲ့အက်ပလိုက်ကတော့ လားစီဝင်ဝင်3သိန်းနဲ့အထက်ရရှိနေတဲ့အမ်ဘရန်ယာသူရှင်လီတာကြီးကိုစိုင်းမင်းသိမ်းမဲ့ဖြစ်ပါတယ်ရှင်။သမိုင်းရဲ့リーပြတွေကတော့လက်ရှိမှာ Diamond ယာသူနဲ့လားစီဝင်ဝင်9သိန်းရရှိနေတဲ့လီတာကြီးကိုနေသူရနဲ့ Blue Diamond ယာသူကိုရရှိပိုင်ဆိုင်နေတဲ့လီတာကြီးကိုစိုင်းမင်းတို့ပဲဖြစ်ပါတယ်ရှင်။เนาะဒီနေ့မှကျွန်တော်တို့တွေဘန်ဘောစာခါမှာလာရောက်ပြီးတော့ပညာသင်နေကြတဲ့ခေါင်းဆောင်အလုံးနဲ့ AE series တဲ့မှာ ကြည့်ရှုနေကြတဲ့ညီကိုမာနမများအားလုံးကိုမင်္ဂလာပါလို့ကျွန်မအနေနဲ့နှုတ်ခွန်းဆက်သချင်ပါတယ်ရှင်နော်ဒီနေ့ကျွန်မလာတင်ပေးမယ်ပညာရက်လေးရဆိုရင်နော်ဒီနေ့ကျွန်တော်တို့ပေါ့ဒီပညာရက်ကိုမတင်ချခင်ကျွန်တော်တို့ဒီစည်းဝိုင်းအခွင့်အလန်းကိုနော်တည်ထောင်ထားပေးတဲ့သထေးနှဦးစီယောမစတာနော်ဗကိညီကြီးလဝေချင်းတဲ့ကျွန်တော်တို့ဒေါက်တာစစ်ထရီကချာအတွက်လည်းလက်ခုပ်တန်လေးတီးပေးပါအောင်ရှင်နော်ဒါကျွန်တော်တို့တွေဘယ်ป่วยအခန်းနာပဲသွားသွား လုံ့ဝလုံ့ဝမေးလို့မရတဲ့သူတွေဖြစ်တဲ့ရှင်းဒီနေ့ကျမလာရောက်ပြီးတော့ညဝေပြေးมาတော့ဟာမှုဘတ်လို့ခေါ်တယ်ရှင်းဟာမှုဘတ်ကိုဒီတိုင်းမှာတင်ဘူးတဲ့သူတွေလည်းရှိသလိုမတင်ရသေးတဲ့သူလည်းရှိမယ်ရှင်းဒီပညာရက်ကိုမတင်ဘူးတဲ့သူတွေညရှိလားရှင်းအဲရှိမှာပဲအေးအေးစီမှာကြည့်ရှုနေတယ်ညီကိုမောင်နှမတွေလည်းမတင်ဘူးတဲ့သူတွေရှိလိမ့်မယ်ရှင်းတော့ဒါကြောင့်မလို့ဒီနေ့ကျမနေပြီးတော့ဒီပညာရက်လေးကိုလာရောက်ပြီးတော့ညဝေပြေးมาဖြစ်ပါတယ်ရှင်း ဒီနေ့ကျမတို့တွေဘာဟာမှုဘဲဆိုတာဘာလဲ download app line အလုံးလှုပ်ပုံရှင်းဒီနေ့ကျမတို့တွေရုံးကိုလာတယ် online ကနေပြတော့ချိန်ဆက်လှုပ်ကြတယ်ဟာမှုဘဲဆိုတာမသိကြဘူးရှင်းဟုတ်တယ်မလားဟာမှုဘဲရဲ့နံပါတ်1ကဆိုရင်တော့ကျမတို့တွေ app line ကိုရှင်းမွန်စကားပြောဆိုရမယ်ဒီနေ့ကျမတို့တွေပေါ့ app line ကိုဘာကြောက်ရှင်းမွန်စကားပြောဆိုရတာလဲရှင်းတခြားတွေကသိနေเนาะ app line ကအသက်ငယ်လို့ဟုတ်လားရှင်း ဒီနေ့ကျွန်မတို့ဆက်ဆက်စမောစီပါရေးမှာဆိုရင်အောင်မြင်နေတဲ့သူအများစုရှိတယ်။လူငယ်လေးတွေလည်းပါတယ်ရှင်။တခြားသောနော်ကျွန်မတို့တွေဒန်းလိုင်းလေးတွေ ਆ ဆိုရင်ကိုယ့်ရဲ့အက်ပလိုက်ကအသက်ငယ်လို့ဆိုပြီးတော့မလေးစားကြဘူး။ဟုတ်လားရှင်။အသက်ကြီးလို့ရှင်လေမလေးစားမှုတွေအများနဲ့မှနဲတဲ့။ဒါကြောင့်မလို့ဒီနေ့မှာဆိုရင်ကျွန်မတို့တွေကိုယ့်ရဲ့အက်ပလိုက်ကိုချီးမွမ်းစကားပြောဆိုတယ်ဆိုတာကတခြားတွေအားထင်မိမယ်။ အပ်လိုက်ကိုမတော်တဲ့အာကြီးကိုချီချူခိုင်းတာမဟုတ်ဘူးရှင်။သူကဘလို့လူမျိုးဆိုတာကျမတို့တွေချီချူပေးရမယ်။ဘာဖြစ်လို့လဲ။အပ်လိုက်နေနီးပြရည်ဆိုတာကျမတို့အလုံးလောက်ဖို့အတွက်အယမ်းနဲ့မှကောင်းတယ်။ချိတ်ဆက်မှုတစ်ခုဖြစ်တယ်ရှင်။ဒီနေ့အပ်လိုက်ကကျမတို့တွေမပြောပြဘူး။ဘယ်တော့မှတော်တယ်ဆိုတာကျမတို့ down line တွေမသိပဲနဲ့ဒီနေ့ကျမတို့နီးပြရည်အပ်လိုက်နေစကားလာပြောပေးတဲ့အခါမှအသိပြပါမလားရှင်။ မတိန <anto> ိုင်ဘူ this, းဒါကြောင့်မလို့ကျမတို့တွေပါဖြစ်လဲနံပါတ်၁အက်ပလိုက်ကိုရှီမွန်စကားပြောဆိုတဲ့အခါမှာဘယ်လိုမျိုးပြောဆိုရမှလဲကြည့်ကြမယ်ရှင်းနံပါတ်၁အရှင်က तू ဘာတွေလုတ်ခဲ့တာလဲပြောပြပေးရမယ်ကိုရဲ့ဒေါင်းလိုင်းလေးတွေကိုဟုတ်လားရှင်းအရှင်ကကိုရဲ့အက်ပလိုက်က तू ဘာလုတ်ခဲ့တာလဲပြောလို့မပြောဘဲနေနေလို့ရမလားမရဘူးဒီနေ့ကျမတို့တွေရဲ့နှီးပြခေါင်းဆောင်ကြီးလီတာကြီးကိုစမ်းနေ သူဖေးနေရာကလာခေတာလေသူဘာအလုပ်တွေလုပ်ခေတာလေသူရဲ့အကြောင်းကိုပြောပြရမယ်မပစ်လို့လေကျမတို့ရာအခုဒီစီးပွားရေးလာလုတ်တယ်ဆိုတာလုပ်ငန်းရှင်နေမဟုတ်ကြဘူးရှင်းဟုတ်တယ်မလားအခြေခံကျမတို့နေစားလာကစားကလာတာမှတ်လားအဲ့တော့ဒီစီးပွားရေးမှာအောင်မြင်နေတဲ့သူအများစုကလေဧတိလိုမျိုးနေရာကနေလာပြီးတော့အောင်မြင်နိုင်နေဆိုတဲ့အကြောင်းသိအောင်လို့သူ့ရဲ့ co-apply ရဲ့အကြောင်းကိုမပြောရမှာလေပြောပြပေးရမယ်သူဘာတွေလုပ်ခဲ့တယ် ဟုတ်လားဘယ်နှနစ်လုတ်ခဲတယ်ဒါတွ飞飞飞ေကျွန်တော်တို့ပြောပြပေးဖို့လို့လေရှင်နမနစ်မှာဆိုရင်လက်ရှိရနေတဲ့ဝင်ဝင်နဲ့အောင်မြင်မှုဟုတ်လားရှင်ဒီနေ့ဗန်မောယုံကပဲ down line လေးတွေလာလာ A series တက် line มาပဲជីជីကိုယ့်ရဲ့ up line ကဘယ်ကနေလာပြီးတော့အဲ့ဒီဘဝကနေပြီးအခုလက်ရှိဝင်ဝင်ဘယ်လောက်ထိအောင်မြင်နေတယ်ဆိုတာမပြောပြရအောင်လားရှင်ပြောပြပေးရမှာပေါ့ ဘယ်လိုလဲဆိုရင်ကိုရဲ့ app line ကိုဟာလာအောင်မီမှုကိုကိုမမချပြပေးဘယ်သူအားချပြပေးမှလဲလူသိတဲ့ဆိုတဲ့လူကစပြီးတော့ဝင်လာတာနဲ့စီးပွားရေးကိုစိတ်ဝင်စားလို့ဝင်လာတာလားတန်တရာမျက်လုံးနဲ့မြားစွာနဲ့လာတာလားရှင်။တေးကြတယ်။တန်တရာမျက်လုံးမြားစွာနဲ့လာတာဒီစီးပွားရေးမှာဘယ်သူအောင်မြင်နေတာလဲ။အရှင်ကသူကရောဘာလုံးလုံးခဲတာလဲ။ သူတို့ပြောတာကောဟုတ်ရဲ့လားလက်ရှိအောင်မြင်နေတယ်ဆိုတာတကယ်ကောဟုတ်ရဲ့လားဆိုတာတန်တရာအတွေ့တွေနဲ့လာတာရှိအဲ့ဒီသူတွေကိုဆက်ဆက်စမော်စည်းပွားအိမ်မှာလက်ရှိကိုရရဲ့အပ်ပလိုက်ဘယ်လောက်ထိအောင်မြင်ပြီးတော့ဝင်ငွေတွေဘယ်လောက်ရတယ်ဆိုတဲ့အကြောင်းကိုပြောပြပေးမှဒါလေ။အိုးတူတို့လည်းငါတို့လိုပဲလက်ရှိနေစားလာကသာလုပ်ရင်းနဲ့အောင်မြင်လာတဲ့ဆိုတဲ့အကြောင်းကိုသိနိုင်မှာဟုတ်တယ်မလားရှိ။နောက်ထပ်နံပါတ်3မှာဆိုရင်တူညီတဲ့အချက်လက်လေးတွေနှိုင်းရှင်းပြပေးပါ ဘာရိုင်းနိုင်ရှင်းပြရမှာလဲအရှင်တို့ကကျမတို့ကိုစိုင်းမင်းလော်ဖို့ဖို့လုပ်တယ်ဟုတ်တယ်မလားရှိကျမတို့လီဒါကြီးကိုစိုင်းမင်းသိအရှင်ကဘာလုပ်လဲပြန်လုပ်တယ်ဆက်လျှောက်လုပ်တယ်လီဒါကြီးကကိုနေသူကဘာလုပ်လဲရှင်ကျမတို့တွေသေးကြတယ်ဆက်ရုံအောင်လှုံ30မိနစ်တီးတီးလှောက်ခဲ့တယ်ဒါဆိုသွေးမဲ့ရှင်ဒေါန်လိုက်အများစုအေးအောင်းမြင်သွားတဲ့သူတွေကသူတို့လည်းဒီလိုမျိုးနေစာလာကစားအလုပ်လှောက်ခဲ့ပြီးပြီမပြောင်းလဲပါလားဒီနေ့ဆက်ဆက်စမောစည်းပွားရေးမှာ သူတို့လည်းလောက်ကြိုက်ပြီးတော့အခုပြောင်းလဲလာတဲ့ဆိုတဲ့အချက်တည်းနဲ့နှိုင်းရှိပြီးပြရမယ်ရှင်းဘာကြောင့်လဲဆိုရင်ကျမတို့တွေလူအများစုကစီးပွားရေးကိုစဝွင့်လာတဲ့အခါမှာသူတို့ကအခြေခံလူတန်းစားတွေဖြစ်တဲ့အတွက်ကြောင့်မလို့ပညာတွေအရေးချင်းတွေအများကြီးရှိမရှိတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့လည်းဘာဖြစ်လဲဖြစ်နိုင်မှာမဟုတ်ဘူးဆိုတဲ့အတွေးတွေကိုဒီနေ့သူတို့လိုပဲကျမတို့နှီးပြခေါင်းဆောင်အပပလိုက်အစဉ်စင်က အဲ့ဒီကနေပြီးတော့ကြိုးစားပြီးတော့အောင်မြင်ခဲ့တယ်ဆိုတဲ့အကြောင်းတီးဖို့အတွက်သူညီတဲ့ရှက်ကလက်ကလေးတွေဒီကျမတို့တွေမလုပ်ပြရမလဲနှိုင်းရှင်ပြဖို့လို့လေရှင်နံပါတ်၄မှာဆိုရင်မိမိရဲ့ apply စီကနေရတဲ့နှွေးထွေးမှုဒီနေ့ကျမတို့တွေစက်ရုံလောက်ရုံမှလောက်မယ်တယောက်နဲ့တယောက်တငယ်ချင်းတွေအယမ်းရှိပြီးတော့အယမ်းကူညီတဲ့သူရှိလားရှင်ရှားပါတယ်ဟုတ်တယ်မလားလူအများစုကဘာဖြစ်လဲ ကျမရဲ့နေရာတနေရာရတယ်ဆိုရင်တော့မပဲလူလားလားရှင်းမလူလားဘူး तू ကငါးနောက်မှရောက်လာပြီးတော့ဘာဖြစ်လို့ तू ကအောင်းမြင်နေတာလဲဘာဖြစ်လို့ငါထက်ကြော်နေရလဲဆိုဝနာနဲ့သွားမတုတ်ဘူးလားရှင်းတိုးတယ်ဒီနစ်ဆက်မော်စည်းပိုင်းမှာအဲ့ဒါလိုမရှိဘူးဆိုတဲ့အကြောင်းကိုယ့်ရဲ့အက်ပလိုက်ကကိုကိုဘလောက်ထိဂူညီပေးတဲ့အချိန်တွေအကြောင်းပြောပြပေးနိုင်မလားရှင်း ပြောပြပိနေတာပေါ့ဘာဖြစ်လို့လဲဆိုတော့ جماعه ကိုတိုင်းကိုကလည်းအဲ့ဒီအက်ပလိုက်နေနီးပြတွေ၊ကုညီမှုတွေ၊ပန့်ပုံမှုတွေမပါဘဲနဲ့ဒီနေ့လိုမျိုးအောင်းမြင်လာနိုင်မှာမလားရှင့်မအောင်းမြင်လာနိုင်ဘူးဒါကြောင့်မလို့ညီ جماعه တွေကဖြစ်လဲကိုရဲ့အက်ပလိုက်စီကရလာတဲ့နှွေးထွေးမှု၊ကုညီမှုဒီနေ့ကုညီတယ်ဆိုတဲ့အခါမှာလဲရှိသေးတဲ့တချို့ဒေါင်းလိုင်းတွေအက်ပလိုက်ကအမှတ်ပြချပေးမှာအက်ပလိုက်ကလူချပေးမှာဆိုပြီးတော့ဟာလားကုညီတယ်လို့ထင်နေဒေါင်းလိုင်းတွေမရှိဘူးလား အဲဒီနေ့အက်ပလိုက်ကကိုကိုဒီစီးပွားရေးခွေလိုက်နဲ့မိတ်ဆက်ပေးတာနဲ့ဒီကိုညီပြီးသားဖြစ်သွားပါပြီရှင်ဒါကြောင့်မလို့ကိုယ့်ရဲ့အက်ပလိုက်အသီးသီးတွက်လက်ခေါက်တန်လေးနဲ့ကြိုးစို့ပေးလိုက်ပါအောင်ရှင်နော်ဘာပြလို့လဲဆိုတော့ညီမတို့ဒီစီးပွားရေးတစ်ခုမှ down line နဲ့အက်ပလိုက်ဆိုတာလေတာမိတာဖာလိုပဲဟုတ်လားစိတ်ဆိုးစိတ်ကောက်ရင်မခေါ်ခြင်းလို့ရတယ်မတော်ခြင်းလို့ရလားရှင်အချိန်နဲ့အက်ပလိုက်နဲ့ဘယ်လိုလဲကိုယ့်ရဲ့အက်ပလိုက်ပဲပြောရတာပဲဟုတ်တယ်မလား ဒါကြောင့်မလို့ကိုယ့်ရဲ့ apply စီကရလာတဲ့နှွေးချွေးမှုတွေဘယ်လိုမျိုးကုညီခဲ့ပြီးတော့ဘလောက်ထိကောင်းမွန်တယ်ဆိုတဲ့အကြောင်းကိုချီးမွမ်းစကားပြောဆိုရမှာဖြစ်ပါတယ်ရှင့်။ဒါကတော့နံပါတ်၁ကိုယ့်ရဲ့ apply ကိုဘယ်လိုမျိုးချီးမွမ်းစကားပြောဆိုရမယ်ဘယ်လိုမျိုးနိုင်ရှင်းပြရမယ်သူရဲ့အောင်မြင်မှုဝင်းငွေတွေဘလောက်ရှိတယ်ဆိုတာပြောပြပေးရမယ်ရှင့်။ဒီနေ့ကျမတို့တွေ online ကပဲဖြစ်ဖြစ် offline ကပဲဖြစ်ဖြစ်ဒီအချက်လက်တွေအယမ်းလို့အပ်တယ်။တချို့တွေကျမတို့ဖွဲ့စည်းတဲ့မှာ တငေချင်းအစ်စ်တေအများကြီးရလာကြတယ်။ဒါမှနဲ့တရားမှမကြံဘူး။ဘာကြောင့်လဲရှင်။အက်ပလိုက်နဲ့လေချီးမွမ်းပြောဆိုတာမရှိဘူး။ကိုကြီးဖွဲ့စီမအောင်မြင်နေတဲ့သူဘယ်နှယောက်ရှိတယ်ဆိုတာလဲ။ टी အက်တေမရှိဘူး။ဟုတ်နမလားရှင်။ဒါကြောင့်လို့ကျမတို့တွေဗာဖြစ်လဲ။ဘလောက်ပဲကိုနဲ့စီးပွားရေးလုပ်ချင်တဲ့တငေချင်းတွေရလာရလာတပည့်အပြင်ပုံမခံဘူးရှင်။ဟုတ်နမလား။ဒါကြောင့်လို့ကျမတို့တွေဗာဖြစ်လဲ။အက်ပလိုက်ကိုချီးမွမ်းပြောဆိုတဲ့အခါမှာအက်ပလိုက်ကိုမြှောက်စားတာမဟုတ်ဘူးရှင်။ အက်ပလိုက်ငုတ်ညာညာကျမတို့ဟာทีအလုံးမှာကိုယ့်ရဒေါင်းလိုင်းလေးတွေနေလက်တွေပြီလှုပ်ဆောင်ရတဲ့အခါမှာအစင်ပြီမှာဖြစ်တယ်လို့မျိုးအခုလက်ရှိလုပ်နေတဲ့ဒေါင်းလိုင်းတွေကလည်းကိုယ့်ရအက်ပလိုက်ကဘယ်သူနဲ့ဘယ်လိုလုပ်ခဲ့တယ်ဆိုတာပြန်ပြီးတော့အတူယူမှာမှလားရှင်ကော်ပီကူးမှာမှလားဒါကြောင့်မလို့ကျမတို့ကိုနိုင်ငုတ်ကဒီရှက်လက်ကလေးတွေကိုရေရှည်အောင်မြင်မှုကိုလိုချင်နေဆိုရင်တော့ကျမတို့တွေຢ່າรู้ကြီးကြီးငင်းငင်း အလုံးအလုံးဒီနံပါတ်1လောက်ဆောင်ရမယ့်အချက်ကိုလုံးဝလုံးဝမေးလို့မရပါဘူးရှင် app line ကိုရှစ်ကျူးပြောဆိုရမယ်နံပါတ်2မှာဆိုရင်တော့ကျွန်မတို့တွေအဲနံပါတ်3ရောက်သွားပြီเนาะနံပါတ်2မှာဆိုရင် app line အကြောင်းဟုတ်လားရှင်းပြပေးနေတဲ့အခါမှာအခုတချို့တွေကျွန်မတို့တွေဘန်ပေါ်ရုံးမှာရှိတယ်တ نين ကနေညွှန်နေတယ်ဆိုရင်ဟုတ်လားရှင်လူတွေရလဲအများများတယ်เนาะ AEC online မှာလဲအဲ့လိုပဲ တခါတခါလူကြီး200 300မနေဘူးပဲရှင်အဲ့ဒီလိုမနေတဲ့အခါမှာကျမတို့တွေဘာလဲဆိုတော့တချို့တွေကအက်ပလိုက်အလောက်เจ้าရှင်းပြပေးနေတဲ့အခါမှာเนาะဈာပြက်ပြီးမပြောရအောင်ရှင်တချို့လေးတွေတုံဘူးလားမသိဘူးစပွဲဝိုင်းလေးတွေမှာထိုင်နေအလောက်เจ้าနေရှင်းပြပေးနေတယ်အွန်လိုင်းကနေပြီးတော့ line ကနေချိန်ဆက်ပြီးတော့အလောက်เจ้าနေရှင်းပြပေးနေတယ်ဈာပြက်ပြီးပြောတယ်ရှင် 阿用西比罗，那么长，目 <noise> 些。好啦，个说话来是的，阿不来我爱养姑你去啦阿不来我阿写表表白你的。好啦，说说什么革命的？晚笑，没有表表辈内东西的嘞，阿不来伊道歉啦。呐，阿不来个回到么啦？麦表话呢些，班长来怎么的？哎，滴路有表妹，所以阿勇你来的是，阿老车嘛。 အာရ <py am ete> <speaking> <West> ု <runners> like. <speaking> ံမရ <speaking> <derivatives> <speaking> ှ <warfare> <speaking> ိတော့ဘူးဒီနေ့စပယ်ဝိုင်းတဝိုင်းကိုအတူတူထိုင်နေတယ်ဥပမာဆိုပါစို့အလောက်ကြောင်းပြောပြနေရင်းနဲ့ကော်ဖီတောက်မလားလို့မေးလိုက်တော့ဒီဘက်မှာရှင်းပြနေတဲ့သူတွေအာရုံမလွဲသွားဘူးလားရှင်လွဲသွားတယ်ဒါကြောင့်မလို့ကျွန်တော်တို့အလောက်လုပ်တဲ့အခါမှာအပ်ပလိုက်ကဘာပဲပြောနေပါစေနားထောင်ပေးပါမှားနေရင်တော့မှအပ်ပလိုက်ဟိုနေရလွဲနေတယ်မပြောနဲ့ရှင်ဒေါင်းလိုင်းကိုယုံကြည်မှုယော့နေစေတယ်ဟုတ်တယ်မလားရှင် ဒီနေ့ကျမတို့တွေပေါ့ကြောင့်ဘူးလားမသိဘူးနော်ဓာမော်ယုံကိုလာတယ်အိုင်ရှေးကြောင့်ပြောပြပေးနေတယ်အက်ပလိုက်ကတခါတလေမှလွဲသွားရင်အက်ပလိုက်ကိုနီယာလွဲနေလို့ပြောတယ်ကြည့်ကောင်းလားရှင်းကြည့်ကောင်းလားကြည်လို့မကောင်းဘူးဗကြည်လို့လေကိုကြီးရဲ့အက်ပလိုက်ကအလုပ်ကြောင့်ရှင်းပြနေတဲ့အချိန်မှာဆရာထက်သားတလားမကြည့်နဲ့ဦးလေအလုံးပြောပြီးပြီဆိုရင်အက်ပလိုက်ရဲ့ခုနကဘယ်နေရာမှာလွဲနေတယ်နော်ဘယ်နေရာလေးကအစ်မပြေဘူးနော်ပြန်ရှင်းပြလို့မရဘူးလားရှင်း အတော်အအလကောပြပအပသခ်အလောစွပာင်းမှအရသကောင်းနာ။ပရ်ခာခေလာမောပ်နင််မှပြော်ာြောာုက်အောနေကရှပာ်ပေတာရောတပ််တောကင််မာစုပလု်နေ်ရှိသောလသပော်ခက်တမရာမာမှုည်။ တို့များပြောတော့တိတ်တိတ်ချာချာနားထောင်မှုအဲ့တော့ apply မရှိတော့တဲ့အခါကြယ် apply ကတော့အခုနေပါတော့ကျမတို့တွေ supply ruby ထိလောက်ပေးနိုင်တယ် diamond ဖြစ်သွားရင်အဲ့ဒီလိုမျိုးအသေးစိတ်ကစလိုက်လောက်ပေးနိုင်လားရှင့်မလောက်ပေးနိုင်တော့ဘူးအဲ့လိုအခါမျိုးဆိုဘသူလောက်ရမှာလဲကိုလောက်ရမှာဒီနေ့ကျမတို့နေ့စဉ်လောက်ဆောင်နေတဲ့လောက်ဆောင်ချက်ဒီအားလုံးကဘသူတွေပြန်လောက်ရမှာလဲကိုဒီပြန်လောက်ရမှာအဲ့တော့ကျမတို့တွေပေါ့ကိုရဲ့ apply ကရှင်းပြပေးနေတဲ့အခါမှာ 滴滴叉叉，阿有塞比多拿套马些，是多到来，是多跑来呢？没有人顾，哎，你歪嘛，太呢比多，过房内呢的水，过看来呢长来搞个，恁么牛啦！他说怎么的？哎，长来呢个不都个银子打嘞？哥哥，哎，银子啊，过哥不拢有你呢嘞？都老长表表比的看嘛？好在么啦？他村里说阿来阿是歪歪嘛，新疆的人拄阿房表呢的长来阿，先别拉先？ မပြေဘူးဒါကြောင့်မလို့အရှာအားလုံးကိုကျမတို့ကိုနိုင်ကိုကဟာလားကော်ပီယူပြီးတော့လုတ်ပြရမှဖြစ်တဲ့အတွက်ကြောင့်မလို့ကိုရဲ့အက်ပလိုက်နေနီးပြတယ်အလုံးချောင်းကိုရှင်းပြပေးနေတဲ့အခါမှာအယုံဆိုင်ပြီးနားထောင်ပါရှင့်ကြားပြပြတော့မပြောပါနဲ့ကြားမှပြောတယ်ဆိုတာဘာလဲတချို့တွေအက်ပလိုက်ကလည်းလည်းလွဲသွားရင်ချက်ချင်းလှမ်းထောက်တာမျိုးဟုတ်လားရှင် အဲအ <oh in nah ဲ့လိုအခမျိုးကြလို့ရှိရင် down line တွေရုံကြည့်မှုကိုရော့နေစေတဲ့ဒါကြောင့်မလို့ကျမတို့ပြောကြည့်နေစွနေအောင်ဘလို့အခမျိုးမှာပြောရမလဲ။တေးကြတဲ့အလုံးပြီးသွားတဲ့အချိန်ကျမှ apply ရေခ ුණ ကဘယ်နေရာလေးမှာလွဲသွားတယ်နော်။ခ ුණ နေရာလေးမှာလွဲသွားတယ်နော်။ပြန်တင်လို့မရဘူးလားရှင်။ရတယ်။ဒါကြောင့်မလို့ကျမတို့နမနဲ့ဟမှုဘတ်ထဲမှာဆိုလို့ရှိရင်နော်။ allow apply ကအလောက်တောင်ပြောပြနေတဲ့အခါမှာ ตีช่าอายุส่ายหน้าถอกပြီးတော့းပြက်ပြောဆိုဝင်မရှိပါဘူးရှင်အဲ့လိုမျိုးပြောဆိုလို့မရအောင်လာဆိုတော့ရတယ်ဒါပေမဲ့ရေရှည်မှာကိုယ်ခေါ်လာတဲ့ကိုယ်ရတဲ့ဒေါင်းလိုင်းတွေယုံကြည်မှုအားနည်းမဲ့ရှင်เนาะနောက်ထပ်နံပါတ်3ကတော့ကျွန်တော်တွေ2လို့ခေါ်တဲ့အကူပစ္စည်းကရိယာဒီနေ့ကျွန်တော်တို့ဗန်းမော်ရုံမှာပြညာလာသင်နေ AEC system မှာပြညာတွေသင်ကြတယ် ဆောက်အုပ်တွေဘောပင်တွေပါရဲလားရှင်အခုအေးစီမှာကြီးစ <Yes. S 1> ုနေတဲ့ညီကောင်မတော်မတွေကဆောက်အုပ်တွေဘောပင်တွေပါလားရှင်ပါမပါဘူးဆိုရင်လည်းယူထားပါဘာဖြစ်လို့လဲဆိုတော့ဒီနေ့ကျွန်တော်တို့ပညာတစ်ခုသင်နေတဲ့အခါမှာကဲဒီနေ့ဘန်မောယုံကရီစတက်မရှိဘူးရီစတက်နားတယ်ဘယ်မှာလဲအိုင်ရှဲဟုတ်လားရှင်ဘန်မောယုံဆိုတာတခါတလေမှဘာဖြစ်လဲပိတ်တဲ့ရက်တရမရှိနိုင်ဘူးလား သရရကတတကစစာသာလုောမှ်အင်ရပန်ပလာရ်မာပုအရပကမောလု်ပောမ်ကလ်ထောင်ရုကမှှာရှမတ်လတလုတအရပမော်လလော်ကလကကိုကာတပထာရာမရှ။ကမာကောလတ်ကိုရေ်။ နော်ဒီကျမောက်တွေလွယ်အိတ်လေးတွေတဲမှာကျမောက်တုံးဟာဆိုလွယ်အိတ်ကလေးတွေယူလဲအခုချိန်ကြီးနဲ့စောင့်နေတုံးမဲအိုင်ရှဲပါရဲ့လာစပွန်ဆာလောက်တော့မယ်ဆိုဟဟလာအက်ပလိုက်ကတော့ခေါ်လာတဲ့လူတစ်ကလေးတို့တော့စပွန်ဆာလောက်ပေးပါ ಬಿ ကဲအက်ပလိုက်ရမြင်းမဲအိုင်ရှဲဆိုတော့မပါဘူးကဲအိုင်ရှဲမပါရင်ဈေးကွက်ဗလညောင်းကို A4 နဲ့ရှင်းပြမယ်မပါဘူးဘောပင်ငိုးဆိုတော့မပါဘူးဒါနဲ့ရေးမလဲရှင်းဟုတ်တယ်မလားပြီးလို့ရှင်းကျမောက်တွေဗာဖြစ်လဲ ဒီအင်ရှဲတွေဘောပင်နေအဖိုးစာရွက်တွေမပါဘဲနဲ့လူတယောက်ကိုဘယ်လိုမျိုးခွင့်လန်းဖေးမလဲရှင်။ဟောက်တယ်မလားဒီနေ့ကျမတို့တွေဆိုပါစို့ကိုယ့်ရဲ့ဒေါင်းလိုင်းကလာတာနောက်ကျတယ်။ဘမ်မိုးရုံးမှာ restart မမိလိုက်ဘူး။ဘယ်လိုသွားရှင်းပြမလဲရှင်။ဒီအကူပစ္စည်းကိရိယာတွေမပါဘဲနဲ့ရှင်းပြလို့ရပါမလား။မရဘူး။ကျမတို့တွေဒီအကူပစ္စည်းကိရိယာတွေကအရန်ကိုမှာပဲအရေးကြီးတယ်ရှင်။နောက်တော့ကျမတို့တွေ ဒီဘောပင်လေးအိုင်ရှဲလေးပြီးဒီအေဘိုးစာရွက်လေးဆိုတာကျမတို့တွေလူ widetilde ပဲဖြစ်ဖြစ်လူဟောင်းပဲဖြစ်ဖြစ်ဒီနေ့ AEC မှာကြီးစုနေတဲ့သူတွေပဲဖြစ်ဖြစ်ဒီနေရာကကိုယ့်လုပ်ငန်းအတွက်အသုံးပြုရမှာဖြစ်တဲ့အတွက်ကြောင့်မလို့ဘယ်နေရာသွားသွားကိုယ့်ရဲ့ down line လေးတွေကိုပြန်လှည့်ရှင်းပြပေးဖို့အတွက်အကူပစ္စည်းကရိယာတွေကိုကျမတို့တွေဘာဖြစ်လဲအမြဲတမ်းစောင့်ထားရမှာဖြစ်တဲ့ရှင့်ကျမတို့တုံ့မှုနေနော် မော်ပာတ်စောလပော်ပလပောလလာရှိအလ်မှလာရှိတ်သာစင်ပာာလု်တာလည်အကပြ်မာရမ်ပတ်လတတာပမလ်ပတမ်တတလတပရှင်ခတတကတတတလလရလကမှ့ပလ်စော်သောာပိုင်တစ်ရ်ပာွေရိရှိ်။ ဝိုင်းပွဲတုံးလာပိုင်း၂၀ရင်းနေဆင်ထားကြဝတ္ထနာမှာဒီနေ့ကျမတို့ကိုရဒေါင်းလိုက်လေးတွေကိုဝိုင်းပွဲမှာကျမကြားတယ်ရှင်းလူဦးရေအကန့်တ်နဲ့ရတယ်တဲ့ဒီထဲမှာစ조사နေတဲ့သူတွေအများကြီးမဟုတ်ဘူးလားအွန်လိုင်းမှာကောအော့ဖ်လိုင်းမှာကော조사နေတဲ့တပုံကြီးဒီပွဲကိုတတ်ချင်ပြီးမျော်လင့်စောင့်စားနေတဲ့သူတွေရောအများကြီးမရှိဘူးလားရှင်းဒါဆိုအခုတည်းကနေပြီးတော့ကြိုတင်စီရင်ကြောက်ထားရမှာမဟုတ်လားရှင်း ဒီပွဲခမ်းနာဘယ်တော့မှတန်မိုးရှိတယ်ဆိုတဲ့အကြောင်းကိုကိုကကြိုတင်ပြီးပြောရမှာမှလားရှင်လက်မှတ်တွေဝယ်ပြီးပြီလားရှင်ဝယ်ပြီးကြပြီလားရှင်ကျွန်မဝယ်ပြီးပြီเนาะဘာပြစ်လို့လဲဆိုတော့ဒီဒီအကူပြစ်စီဒီနေ့เนาะဒီဝိုင်းပွဲလက်မှတ်ကလေးเนาะဒါဝိုင်းပွဲလက်မှတ်အရင်ထဲမှတန်မိုးရှိတယ်เนาะဘဝကိုမြင်းတင်ပေးမှဘတ်ငွေ396ဘတ်နဲ့ဘဝတစ်ခုလုံးပြောင်းလဲနိုင်တဲ့အခွင့်အရေးလား ဟုတ်တယ်မလားရှင်ကျမတို့ဒီအရာတွေကိုမဆောင်ထားပဲနဲ့ဘယ်လိုမျိုးပြမှာလဲရှင်ဘယ်လိုမျိုးကျမတို့ရဲ့ down line တွေကိုညှအွေပေးมาလဲရှင်ဒီအကူပြစ်စီကိရိယာဆိုတာအလုံးလောက်ရတာလွယ်ကူအောင်လုပ်ဟုတ်တယ်မလားရှင်အခုလူတယောက်မှာအောင်မြင်မှုပြောင်းလဲဖို့ဝိုင်းပွဲမတက်ဘူးတဲ့တွေဒီတဲမှာရှိလားရှိလားရှင်ရှိလိုက်မဲ့အနေငယ်ပဲဟုတ်လားခုံးနေနိုင်ဒီကာလမှာဆိုဘယ်အနေလှုပ်ပေးလဲ၃လတချောင်းဝိုင်းပွဲကို online ကနေလှုပ်ပေးတယ်ရှင် ဒါကြောင့်မလို့ဒီပွဲအခန်းနာလက်မှတ်တွေလည်းကျမတို့တွေစောင့်ထားရမှာဖြစ်တယ်ရှင်းဒီပွဲအခန်းနာလက်မှတ်တွေမရှိပဲနဲ့ဒေါင်းလိုင်းတရားကိုဘလောက်ရှိကောင်းမွန်နဲ့ဆိုတဲ့အကြောင်းဘလောက်ထိဒီတန်န်းက359ဗတ်နဲ့မကတန်နဲ့ပညာအတွေးခေါ်ရမယ်ဆိုတဲ့အကြောင်းပြောလို့ရပါမလားရှင်းမရနိုင်ဘူးအဲ့တော့ကျမတို့ဒီနေ့ပွဲအခန်းနာလက်မှတ်တွေစျေးမကောက်ရသေးဘူးဆိုရင်ကောက်ပါရှင်းပြီးကိုယ့်ရဲ့ဒေါင်းလိုင်းတွေကို အញ្ញံဆုံးလုံးသောပါလူဦးရေအကန့်တ်ရှိတယ်ဟုတ်တယ်မလားရှိဒီထဲမှာကျမတို့တွေလူဦးရေအကန့်တ်နဲ့ဆိုကိုးဒေါင်းလိုင်းတွေမခေါ်သွားချင်းဘူးလားခေါ်သွားချင်းတာပေါ့အဲ့ဒီလိုမျိုးခေါ်သွားရဖို့အတွက်ကျမတို့တွေကဒီပွဲအခန်းလားလက်မှတ်တွေကို TM လောက်ပဲနဲ့ခေါ်သွားလို့ရောင်းနိုင်မလားဒီပွဲเจ้าကမပြောရသေးတဲ့သူတွေဒီနေ့ညပြောပါရှင်းပြီးရင်ကိုယ့်ရဲ့ဒေါင်းလိုင်းတွေမပပအောင်ခေါ်သွားပါ ကျမတို့ကိုယ်တိုင်လည်းအဲ့ဒီပွဲခါနာတက်ပြီးတော့မှယာတူးတွေဝင်းဝေနေနောက်ထပ်တစ်ဆင့်တိုးလာတာဖြစ်တဲ့ကြောင့်မလို့အရှမ်းနဲ့မှကောင်းတယ်ပွဲခါနာတစ်ခုလေဖြစ်ပါလေရှင်။ထားမှန်ပြီးတော့ကျမတို့တွေဟာလာအင်ကိုပြန်သွားတဲ့အခါမှာနံပါတ်၄ကျမတို့တွေ why join ပြောတက်ရမယ်။ဒီနေ့ကျမတို့တွေပေါ့လူ widetilde တယောက်လာပြီး why join ပြောတော့မယ်။တချို့က why join ပြောဆိုတဲ့အခါမှာမပြောထ í တဲ့သူတွေအများကြီးပဲ။ဒီနေ့ why join ဆိုတာဘာလဲ။ เนาะဒီနေ့ကျမတို့တွေ why and join ဆိုတာဘာလဲရှင်းဒီနေ့ကျမတို့တွေ why and join ဆိုတာကိုဘဝရဲ့အကြောင်းဟုတ်တယ်မလားဒီနေ့ကျမတို့တွေ Chinese ငွေมาနေတာကျမတို့တစ်ညကြည်တဲ့သူတွေရှိမ0.20 25ည26ည10ည <No>. 9ညနေခဲ့တဲ့သူမရှိဘူးလားရှင်းရှိတာပဲကျမကိုတိုင်တောင်မှာပဲ2ညတောင်ရှိသွားပြီရှင်းဟုတ်တယ်မလားဒါဆိုရင်ကျမတို့ထက် ပေါ်ပြီးတော့ဒီထိုင်းနိုင်ငံမှာအနည်း၂၀ပါလာတဲ့သူတယောက်ရှိမယ်ဟုတ်လားဒီစီးပွားရေးခွင့်လန်းပါပေါ့ဟုတ်လားအရင်ကငိုကိုယ်တိုင်းကနေစာလာခစာအလုံးမှဟုတ်လားမပြောင်းလဲခဲ့ဘူးဆိုတဲ့အကြောင်းကိုကို నే တူတူပါလာတဲ့ကိုယ့်ရဲ့ down line ကိုပြန်ပြောင်းပြပေးရမှာမဟုတ်လားရှင့်ဟုတ်တာပေါ့ကျွန်တော်တို့ why enjoy ပြောတတ်ရမယ်အရင်ကဒီစီးပွားရေးကိုဘယ်လိုမြင်ခဲ့တာလဲဒီနေ့ဒီထဲမှာရှိနေတဲ့သူအားလုံးအေးစီမှာကြီးစုနေတဲ့သူအားလုံး စည်းပွားရေးစတဲ့လှုပ်ဆောင်ခဲ့တဲ့အခါမှာအရင်ကြိုက်လွန်းလို့အရင်ကြိုက်လို့ဆိုပြီးတော့အပလိုက်နဲ့လာလုပ်တဲ့သူရှိလားရှင့်မရှိဘူးအရင်ကတွေးမှာပဲဒီလောက်ကလူခေါ်တာလားဈေးရောက်တာလား Facebook online မှာသူများတွေပြောတယ်လို့မျိုးလိမ်နေညာနေအလောက်လားကိုကောမတွေးထင်ခဲ့ဘူးလားရှင့်တွေးခင်ခဲ့တာပေါ့အဲ့ဒီလိုမျိုးကိုလဲအရင်ကဒီစည်းပွားရေးကိုဘယ်လိုမြင်ခဲ့တယ်ဆိုတဲ့အကြောင်းညဝေပေးရမယ်ရှင့် ဒါမှလည်းသူတို့သိမြ။အော်၊ငါထင်းတယ်လို့၊ငါတွေးတယ်လို့၊သူလဲဒီစည်းပွားရေးဆလာကစားကတွေးပူတာပဲဆိုတဲ့အသည့်လေးရှိသွားမယ့်ရှင်။ပြီးဘယ်လိုခွင့်လန်းနေကိုမြင်လို့လောက်ကင်ခဲတာလဲ။ဒီနေ့အမွေပေးတဲ့စနစ်ကိုကြိုက်လို့လား။ဒါမှမဟုတ်စ조사ရင်조사တော့တော့ရတဲ့စနစ်ကိုကြိုက်လို့လား။ဒီနေ့အသိဝင်တာမတူကြဘူးနော်။တချို့အသိစဝင်တဲ့အခါမှာအမွေပေးတဲ့စနစ်ကိုကြိုက်လို့တချို့ကလည်းအသက်အာမခံကြီးကိုကြိုက်လို့ ဟုတ်ရမလားရှင်တချို့ကလည်းဗာဖြစ်လဲကြိုးစားသလောက်ရနိုင်မဲဝင်ငွေတွေကိုໃຊ້လို့လာပြီးတော့လောက်တဲ့သူတွေရှိတယ်ရှင်အဲ့တော့ကိုကပေါ့ဘယ်လိုခွင့်လန်းမြင်လို့လောက်ကြိုင်ခဲတယ်ဆိုတော့အကြောင်းမှကိုရဲ့ down line ကိုမပြောပြဘူးဆိုရင်ပြောတယ်လေသူကစီးပွားရေးလုပ်နေတယ်ပြီးတော့လည်းဘယ်လိုခွင့်လန်းမြင်နေလဲဆိုတာကိုမပြောပြပေးဘဲနဲ့ရပါမလားရှင်မရနိုင်ဘူးကိုတော်မှပဲဘာခွင့်လန်းမှမမြင်မဲနဲ့စီးပွားရေးထုတ်တယ်ဆိုကိုခေါ်လာတဲ့ down line ယုံကြည်ပါမလား မယုံကြည်နိုင်ဘူးဒါကြောင့်မလို့ကျမတို့ဒီစည်းဝိုင်းမှာဘယ်လိုခွင့်လန်းကိုမြင်လို့လောက်ကင်ခဲ့တဲ့ဆိုတဲ့အကြောင်းကိုကိုယ့်ရဲ့ downfall လေးတွေကိုမျှဝေပေးရမှာဖြစ်ပါတယ်ရှင်ပြီးရင်အခုဒီစည်းဝိုင်းကိုဘယ်လိုစူးစမ်းနေရတဲ့ဆိုတဲ့အကြောင်းလေးပြောပြပေးရမယ်တချို့ကျမတို့စည်းဝိုင်းလှုပ်တဲ့ခါမှာအိမ်အလုံးနဲ့ဆက်ဆက်မောလှုပ်နေတွဲပြီးလှုပ်နေတဲ့သူမရှိဘူးလားရှိတယ်တချို့တွေလောဘဘောနဲ့ဒီစည်းဝိုင်းလှုပ်နေတွဲပြီးလှုပ်နေတဲ့သူမရှိဘူးလားရှိတယ်ဟုတ်တယ်မလားရှင် အဲ့ဒီလိုမျိုးနေစာလာခစာအလုံးနဲ့ဒီနေ့ဆက်ဆက်မောမဘယ်လိုစူးစမ်းနေတယ်ဆိုတဲ့အကြောင်းပြောပြပေးပါတချို့ကဆက်ဆက်မောစည်းဝါးရေးကိုလာတဲ့အခါမှာဤလိုဝေးလိုအချိန်မရှိလို့ဆိုပြီးအကြောင်းပြချက်အမျိုးမျိုးပေးနေတဲ့သူမရှိဘူးလားရှိတယ်အဲ့ဒီသူတွေကိုကိုကိုတိုင်းကလည်းဒီနေ့နေစာလာခစာအလုံးမှာအချိန်မရှိတဲ့ကြတဲ့ကဟုတ်တယ်မလားရှင်ငွေမရှိတဲ့ကြတဲ့က ဘယ်လိုမျိုးစူးစမ်းနေတယ်ဆိုတဲ့အကြောင်းလက်ရှိအိမ်လုံးလှုပ်ရင်းနဲ့ဘယ်လိုစူးစမ်းနေတယ်ဆိုတဲ့အကြောင်းကိုမျှဝေပေးရမယ်ရှင်။ဒါမှလည်းကျမတို့ down line တွေဘာဖြစ်လဲ။ DY join ကိုကိုကိုတိုင်းဘယ်လိုလှုပ်ခဲ့တယ်ဆိုတဲ့ Y join ကိုသိမှာကျမတို့ရဲ့ down line တွေကလည်း C boyi ထွက်တဲ့အခါမှာအော်အောင်းမြင်သွားတဲ့သူတွေကငါလိုပဲအခက်ခဲကိုယ်စီနဲ့စူးစမ်းခဲ့တယ်ဆိုတဲ့အကြောင်းတို့သိမှာမဟုတ်လားရှင်။ဒါကြောင့်မလို့ဒီနံပါတ်၄ why and join ပြောရမယ်ရှင်းဟောင်းမူဘတ်တယ်မှာအရင်ကမှအရေးကြီးတယ်နောက်ဘက်ဆုံးနံပါတ်9မှာကြာတော့ AAR လို့ခေါ်တယ်เนาะကျမတို့တွေ After Action Review အဲ့ဒါဘာလဲဆိုတော့ပြန်သွားပြီဒီနေ့ down line တယောက်ပြန်သွားပြီဟုတ်တယ်နော်ဓာတ်မော်ရုံမှာပဲလာပြီးတော့လေ့လာပြီးတော့ပဲပြန်သွားတာဖြစ်ဖြစ်ဒါမှမဟုတ်ကျမတို့တွေအဲ AEC restart မှာလေ့လာပြီးတော့ပြန်သွားတာပဲဖြစ်ဖြစ် follow အဲ့လိုလဲခေါ်တယ်ရှင်း follow ဆိုတ you know, like ာဗာလဲ follow ဆိုတာအနောက်ကလိုက်တာ app ဆိုတာမြင့်တင်ပေးတာဘာတွေကိုမြင့်တင်ပေးတာလဲရှင်သူတို့ရဲ့အတွေးခေါ်တွေကိုမြင့်တင်ပေးတာဒီနေ့ကျမတို့ down line တွေကစီးပွားရေးလုပ်ငန်းရှင်တွေမဟုတ်တဲ့အတွက်ကြောင့်မလို့အဲ့ဒီသူတွေကိုကျမတို့တွေမဟုတ်ပေးရမှာလဲသူတို့ရဲ့အတွေးတွေပြောင်းလဲသွားအောင်စီးပွားရေးလုပ်ငန်းတစ်ခုမှာဘယ်လိုမျိုးတွေးခေါ်ရမလဲပြီးရင်ဒီစီးပွားရေးမှာနီးစနစ်တွေဘလောက်တက်ကောင်းလဲဆိုတဲ့အကြောင်း ညဝေပေးရမှာမဟုတ်လားရှင်လိုအပ်တာပေါ့เนาะလူ widetilde ကလေးတွေအတင်းဝင်ပြီးတော့အလို့အကြောင်းကိုသဘောပေါက်နားလဲရရဲ့လားဘယ်နေရာမှာနားမလဲတာရှိလဲရှင်းပြပေးဖို့အတွက်ပြန်လဲဆက်သွယ်ရမယ်ရှင်တခြားတယ်ဗန်းမော်ယုံကိုလာတယ်ဟုတ်လားပြန်လဲဆက်သွယ်မှုအားနေတယ်တပတ်နောက်တော့ပြောက်သွားတယ်ဟုတ်တယ်မလားရှင်ဒါပါမှရှိလို့လေချိတ်ဆက်မှုတွေ follow at တွေမရှိလို့ပဲဖြစ်တယ်ရှင် နော်ကိုယ့်ရဲ့ down line လေးကယုံကိုလာတဲ့အခါမှာဘယ်အရာမြင်သွားလဲ။ဘာရည်နားမလဲလိုက်ဘူးလဲ။ဘယ်အရာတွေမတိလိုက်ဘူးလဲဆိုတာကိုကိုရိုက်ပြန်မမေးပဲနဲ့ကိုယ့်ရဲ့ down line တွေပြောပါမလားရှင့်။မပြောနိုင်ဘူး။ဒါကြောင့်မလို့ AAR လို့ခေါ်တဲ့ကျမတို့တွေ After Action Review ဆိုတာပြန်လှည့်ပြီးတော့သူတို့ကိုညွှူရမယ်။သူတို့ရဲ့အမြင်သူတို့ရဲ့အတွေ့သူတို့ရဲ့ ဒီစီး بوا ရေးအပေါ်မှာဗလိုမျိုးထိနေဆိုတော့အတွေးလေးတွေကျွန်တော်တွေပြန်လှည့်ပြီးတော့နားထောင်ပေးရမှာဖြစ်တဲ့ရှင့်ပြီးကျွာရေးစီး بوا ရေးနဲ့ပတ်သက်တဲ့အခါမှာအမေးဖြေအကြောင်းလေးတွေကိုမြားမြားတောင်းပြီးမလိုရမလဲလေးချင်းရမယ်ဒီနေ့ down line တွေဝင်လာပြီကို follow up လုပ်ပြီးဒီနေ့ကျွန်တော်တို့တွေဒီဟာမိတ်ဆွေတို့တွေပေါ့ကန်ဆယ်မဲအစီအစဉ်လာပြီเนาะအဲ့ဒီကန်ဆယ်မဲကဘာဖြစ်လို့ပေးတာလဲ ဘယ်နဲ့နေတယ်လို့ပြောတာလဲမမေးဘူးလားရှင်မေးတယ်နော်တခြားတွေကျမ Facebook မှာခဏခဏမြင်ရတယ်။ကိုယ့်ရဲ့ company ကဘယ်နှခုနှစ်ကဖွင့်လှစ်ထားတာလဲမသိကြဘူးရှင်ဟုတ်လားစီးပွားရေးမလုပ်တဲ့သူတွေကကျမတို့လိုစီးပွားရေးလုပ်နေတဲ့သူတွေအထက်အရှက်အယုံစိုက်ကြတယ်ဝေဖန်တဲ့သူတိုက်ခိုက်တဲ့သူတွေကကျမတို့တခါတလေနော် Facebook မှာမြင်ရတယ်ဘောင်းလိုက်အများစုပြဿနာဆက်စပ် small company က ပနေှိသာြီလလခမခလ်ဖြတ်လရိတ်ရလ်ဖြေတ်တူလရိ်တမကကပနခတ်ပနေပါလနေ်စနေတ်ပတားမလ်စမကီပနတနသပတ်တလုရခလ်သေားမှှိ်။ မင်းကြလို့တတိထားမိလား Facebook ပေါ်မှာလေကျမတို့စီးပွားရေးမလုတ်တဲ့သူတွေထက်စီးပွားရေးလုပ်နေတဲ့သူတွေထက်ကိုမလုတ်တဲ့သူတွေအယမ်းအအရုံစိုက်တဲ့စစစမောကော်မဏီကခိုးလို့ပေးတယ်ဆိုချင်းအာဟုတ်တယ်မလားရှင်ဒီနေ့ BMW ကပေးတယ်ဆိုချင်းမလားဘူးလားရှင်သူတို့ပြောတဲ့ချင်းကဘာတော့မသိဘူးကျမတို့တောက်လို့ရှင်အယမ်းကျမကြီးကောင်းတယ်ဟုတ်တယ်မလားရှင်ဒါကြောင့်မလို့ကျမတို့တွေဗာပြည့်လဲအမင်းနဲ့အဖြစ်ကန္နာတွေကိုကျမတို့သိထားရမယ်ရှင် พี่รัชย์ดิซีบวายนี่มาตะชู่เลยเลยต่อเลยจ๊ะมาว่าเนาะหนีไม่ได้บาแล้วก็โกย่ณั้ววัดขาวส่องงาเบ๋ก็นี่ซิ้นตัดลาเลยโซดอาซะไม่ตีจ๋าบุษิด่าแลอมีเนี่ยพี่เว๊เข้าได้มั้ยล่ะษิโกย่ซีบวายนี่ก็เบ๋ก็นี่ซิ้นตัดลาเลยณั้ววัดขาวส่องงาเบ๋ดูเข้าได้มั้ยล่ะษิจ๊ะมานี่ติ๊ดๆจ๊ะๆเยยๆๆอ่ะตียามิเอริอมีเนี่ยพี่อาจารย์ใหญ่ดิโก้เนี่ยๆน้าถอนพี่รอเลี้ยงจิ๊นทาบ่รู้อะปูล่ะโล้อะตาเว๊ ဒီနေ့ down line တယောက်ကယုံကိုလိုက်ရင်ကြီးကန်းတကောင်လိုမျက်စီရကြည့်တာတို့လူဦးရေဘလောက်ရှိလဲ။ဘာរីလုံးနေလေတခြားဆိုဘာဖြစ်လဲအလောက်ကြောင့်ရှင်းပြနေတာအောင်နားမထောင်နိုင်အောင်အောက်မှာပစ္စည်းတွေဘာဖြစ်လို့အများကြီးဝယ်နေလဲဆိုတာမျက်စီဆွနေတဲ့သူတွေမရှိဘူးလားရှိတယ်အဲ့လိုလူမျိုးတွေအတွက်ဘာကြောင့်ထုတ်ကုန်ပစ္စည်းတုံးဆွေးတဲ့သူတွေများတယ်ဆိုတဲ့အကြောင်းစီးပွားရေးယုံမှာဒီနေ့လာလေးလာပြီးတော့အလောက်လုံးနေတဲ့သူတွေဘာကြောင့်များတယ်ဆိုတဲ့အကြောင်းကိုမပြောပြပေးရဦးလား ပြောပြပေးရမယ်အဲ့ဒီယာတွေကိုမသိပဲနဲ့စီဝိုင်းလှုပ်လို့ရနိုင်မလားမရနိုင်ဘူးဒါကြောင့်မလို့ကိုရဲ့စကေးတွေကျူော်ရေးမိဖေတွေကိုများများလေးညှင့်တယ်မှာပညာဆိုတာယူတတ်ရအများကြီးပဲ Facebook မှာလည်းရှိတယ် YouTube မှာလည်းရှိတယ်ဗီဒီယိုဖိုင်လေးတွေနေတကွာနားထောင်ပါရှင့်ပြီးတော့ရှင့်မိမီရဲ့အက်ပလိုက်ပူပေါင်းလှုပ်ဆောင်တဲ့အခါမှာတဲ့เนาะပူပေါင်းလှုပ်ဆောင်ရမယ့်အချက်၅ချက်ဘယ်နေရာမှာလိုအပ်ချက်ရှိလဲဆိုတာပြန်လှဲဆွေးနွေးကြပါ တအားအောင်သောက်ပိုင်မယ်ကျမောင်း ਨੇ စဉ်းစားကြည့်ကြမယ်ဒီနေ့ခ ුණ ာကကျမပြောတယ်အပ်ပလိုက်နဲ့ဒေါင်းလိုက်သပွဲဝိုင်းလေးမှာဝိုင်းပြီးပညာသင်နေတယ်လိုင်းစိမ့်လေးထဲမှာ group ပက်ပြီးပညာသင်နေတယ်ဟာလားဒီနေ့ဆက်ဆက်စမော company ကဟာလားတတန်းတသိန်း5000 2000နံပါတ်4မှာ executive နဲ့ဝင်သွားရင်ရမယ်ဆိုတဲ့အကြောင်းကိုအပ်ပလိုက်ကမှာပြောခဲ့တယ်ဆိုတီထားအပ်ပလိုက်ပြောတာမှာနေတယ်ဆိုတော့ mic ခွတ်ကြည့်ဖွင့်ပြီးတော့ပြောလို့အဆင်ပြေနိုင်လား မပြေနိုင်ဘူးဒါကြောင့်မလို့ကျမတို့ညီပါဖြစ်လဲဒီအပ်ပလိုက်နဲ့ဒေါင်းလိုက်ပူးပေါင်းလှုပ်ဆောင်တဲ့အခါမှာအချက်၅ချက်မှာအလုံးပြီးသွားပြီဆိုတဲ့အခါမှာဒေါင်းလိုက်လည်းပြန်သွားပြီဟုတ်တယ်မလားအလုံးပညာတွေလည်းတင်ပြီးလာဝိုင်းဒီနည်းတို့ဒီနည်းတင်လိုက်တာဘာတွေရလိုက်လဲဘယ်နေရာမှာလွဲသွားလဲဘယ်သူကမလှုပ်နေလဲပြန်လဲဆွေးနွေးတိုင်ပင်မှာတချို့တွေကလည်းရှိတယ်ပြန်လဲဆွေးနွေးမတိုင်ပင်တော့ဘူးဒီနည်းပြီးတာနဲ့တအမိပြန်တော့တာပဲဟုတ်တယ်မလားရှင်အပ်ပလိုက်ကတော့မ ဖုန်းလန်းပြီးတော့ဆက်ပြီးခေါ်ယူရတဲ့အဆင့်ချင်းရှိတယ်မရှိဘူးလားရှင်ရှိတယ်တ نين ကနေဗန်းမော်ရုံမှာသူများတွေအပ်ရိတ်လို့လောက်ကောင်းနေတော့ပြန်သွားပြီမရှိတော့ဘူးဟဲ့အပ်လိုက်ကနေပါမလားဆိုမှအသေးဆံပြန်ပြေးလာတဲ့သူမျိုးမရှိဘူးလားရှိတယ်ဒါကြောင့်မလို့ဟာမှုဘတ်ထဲမှာအရင်ကမှာအရေးကြီးတဲ့အပ်လိုက်နဲ့ဒေါင်းလိုက်အလုံးလုံးဆောင်းတဲ့အခါမှာနောက်ဘိတ်ဆုံးဒီနေ့လူဦးရေဘယ်လောက်ထိလာသွားတဲ့ဘယ်လိုမျိုးလိမ့်လာသွားတဲ့ တို့အပရိတ်လောက်တဲ့အခါမှာဘာတွေလိုအပ်သွားတွေอ่ะအစားပြန်လှည့်ပြီးတော့ဆွေးနှွေးတိုင်ပင်မှုတွေမလုပ်ရအောင်လားရှင့်လောက်ရတဲ့ဒီချက်ငါးချက်ကိုဒါကျမောက်တွေထိထိမိမိလုပ်မယ်ဆိုရင်ရေရှည်မှာ down line apply ချိတ်ဆက်မှုတွေရှိပြီးတော့အလောက်လောက်ရတာလဲလွယ်ကူမှာဖြစ်ပါတယ်ရှင့်ဒါကတော့ကျမောက်တွေအဲ့ဒီလိုမျိုးအလောက်လောက်ဆောင်ရတာလွယ်ကူတဲ့အခါမှာเนาะအလောက်လောက်ဆောင်ဖို့အတွက်เนาะလောက်ဆောင်ချက်ကလေးတွေလွယ်ကူဆွေဖို့အတွက် နမတိပရိုမိုးလို့ခေါ်တဲ့ရှိတ်ဆက်ပေးရမယ်။ဘာလို့ရှိတ်ဆက်ပေးရမှာလဲ။ဒေါင်းလိုင်းနဲ့အပ်လိုင်းရှိတ်ဆက်ပေးရမှာ။အဲ့လိုရှိတ်ဆက်ပေးတဲ့အခါမှာတချို့အယဉ်ကြီးရတယ်။အပ်လိုင်းရှေ့ချမသွားပြီးတော့အပ်လိုင်းကနေတူးနေတူတာနော်။အပ်လိုင်းကဝင်းဝေသိမ်းတဲ့ချီချီရတာနော်။အပ်လိုင်းမျက်နှာကြီးဘယ်နာတော့သားမလား။ဟုတ်တယ်မလားရှင်။တချို့ဒေါင်းလိုင်းနဲ့မရှိဘူးလား။အပ်လိုင်းအပ်လိုင်းဘုမဒေါင်းလိုင်းတယောက်ပါလာပြီးလာပြောပေးအောင်ဆိုအတွင်းဆွဲခေါ်တဲ့သူတွေမရှိဘူးလား။ရှိတယ်။အဲ့လိုမျိုးတွေကျမောက်တွေမလုပ်ရဘူးရှင်။ promote လို့ခေါ်တဲ့ကြိုတင်ပြီးတော့ချိန်ဆက်ပေးရမယ်ဟုတ်တယ်မလား co app line နဲ့မတွေ့ခင်ကိုယ့်ရဲ့ down line လေးကိုကျမရဲ့ app line ကဘယ်လောက်ထိတော်နေတာဘယ်လိုမျိုးគុညီပေးတာဘယ်လောက်ထိဒီစီးပွားရေးမှာအောင်မြင်နေဆိုတဲ့အကြောင်းကို promote လို့ခေါ်တဲ့ချိန်ဆက်မှုတွေရှိရမယ်ပြီးရင်ပွဲခမ်းနားတည်နှိုင်းတွေချိန်ဆက်မှုရှိရမယ်ကျမတို့ဖွဲ့ထဲမှာဆိုရင်ဒါမနေ့ညကတော့နော်အိုတနေ့ညတွေကပြောပြီးပြီဝိုင်းပွဲ3လပိုင်း20ရက်နေ့ လက်မှတ်က369ဘတ်လို့ပြောပြီးပြီဒီနေ့ဒီချိန်ထိကိုကြီးအဖွဲ့သားတွေပြန်မပြောရသေးတဲ့သူမရှိဘူးလားရှိတယ်ရှိတယ်ဒီနေ့ဒီချိန်ထိအဲ့ဒီပွဲအခန်းနာကလူကြီးကန့်တတ်ထားတဲ့ဆိုတဲ့အကြောင်းပရိုမိုးမလုပ်ရသေးတဲ့သူမရှိဘူးလားရှိတယ်ဒါကြောင့်မလို့ကျမောက်တွေလှုံ့ဆောင်ရမယ့်လှုံ့ဆောင်ချက်တွေထဲမှာပရိုမိုးလို့ခေါ်တဲ့ချိတ်ဆက်မှုအရေးအကြီးကြီးတယ်ရှင်အချိတ်ဆက်တစ်ခုလွတ်တာနဲ့ကျမတို့ပွဲအခန်းနာစီစဉ်နေကို లై ခ်ပေးရှိပါလား မရှိဘူးစောပါစို့ကိုပြောဖို့မေ့သွားတယ်ဒါမှမဟုတ်ကိုကယူမဆိုင်လိုက်ဘူးကိုပဲသိထားတယ်ကိုရဲ့ဒေါင်းလိုင်းလေးတွေမသိဘူးကဲဒီနေ့ပွဲအခန်းလားမတ်တွေကုံပါပြီပြိမ့်လိုက်ပါပြီဆိုကိုဒေါင်းလိုင်းတွေပညာသင်ခွင့်ရှိပါမလားမရှိနိုင်ဘူးဒါကြောင့်မလို့အရင်ထဲမှအရေးကြီးတယ်နမက်နေ့မှဆိုလို့ရှိရင်ထိုင်မီနှားထောင်မှာဝိုင်းဝင်းမီကူညီပေးပါဘယ်လိုမျိုးထိုင်နှားထောင်မှာလဲအက်ပလိုက်ကရှင်းပြနေတယ်ဟာလားဘာလို့လဲသိပောက်တယ်ရေတောက်တယ် ချစ်ချင်းနဲ့ဖုံးသွားပြောတယ်မရှိဘူးလားရှိရဲ့နော်တချို့တွေအပလိုက်ကတော့ပြောတာလာသည်။ဒေါင်းလိုင်းတွေကိုတိုင်းကဟုတ်တယ်မလားရှင်းကြောက်လာလေပြောပြနှစ်ယောက်လာလေပြောပြမသိရင်အပလိုက်ကလေသူ့စည်းပွားရေးဟုတ်လားဟုတ်လားအပလိုက်စည်းပွားရေးတစ်ခုပဲကြနေတာပဲအပလိုက်นี่လုတ်ပြပေးနေတာဟုတ်တယ်မလားရှင်းဒါကြောင့်မို့ကျွန်တော်တွေအလုပ်တစ်ခုလုပ်တဲ့အခါမှာဝိုင်းဝန်းကူညီပေးပါဟုတ်လား အကပကောပော်မကသပုမပမောကပမာကရာပောရေောုမလာခစောအလပတပောတသအတသတမလရပကပပြပသသသအပခမပပခကပောတ်အရပောပောပခလမှ်။ ดาวတွေကိုကိုယ့်ရဲ့ဒေါင်းလိုက်လေးတွေများများตีပို့အတွက်ညွေပေးလို့ရအောင်အဲ့ဒီပစ္စည်းလေးတွေကိုယူလာရမှာပဲဖြစ်တယ်ရှင့်နံပါတ်၄မှာတော့ why and join ပြောပေးရမယ်ဒီနေ့ကိုဘယ်လောက်ထိပြောင်းလဲလာကြောင်းအရင်တော့ငါဘယ်နှခုနှစ်ကအလုပ်တွေဘယ်လောက်ထိလှုပ်ခဲ့ကြောင်းဟုတ်တယ်မလားအောင်းမြင်သူတွေဒီစီးပွားရေးခွေမှာဘယ်လောက်ထိရှိနေကြောင်းကိုမညွေပဲနဲ့လူတစ်ကသိပါမလားသိပါမလားရှင့် ဘာမှမကြည့်နဲ့လူ widetilde တယောက်ဒီစည်းဝိုင်းရတဲ့အစိမ့်သက်သက်ခေါ်လာခဲ့အက်ပလိုက်ကြောင့်လည်းမပြောပြဘဲနဲ့အောင်မြင်နေတဲ့သူကြောင့်လည်းမပြောပြဘဲနဲ့ဟုတ်လားအဲ့လိုမပြောပြပေးဘဲနဲ့ကိုရဲ့ dòng line တယောက်ခေါ်လာကြည့်ဒီ dòng line ကယုံကြည်မှုရှိနိုင်မှာမလားမရှိနိုင်ဘူးတို့တွေကကိုအင်ကြီးဝှက်ထားတာပဲလေ meme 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 နဲ့ဘာရည်မှန်းမသိဘူးမထင်ဘူးလားရှင်ရှိတယ်တို့ကဘာဖြစ်လို့ကိုအင်ကြီးဝှက်ထားတာလဲဆိုတာပြန်မေးတဲ့သူမရှိဘူးလား ရှိရဲအဲ့ဒါဘာဖြစ်လို့လဲကျမတို့တွေ app line တွေကို tl လောက်ထားတဲ့အခါမှာနဲလို့ရှင်းဒီစီးပွားရေးမှာအောင်မြင်သူဘယ်လောက်ရှိနေဆိုတဲ့အကြောင်းအောင်မြင်သူတွေဘယ်လောက်ထိအကူညီပေးနေရဲ့ဆိုတဲ့အကြောင်းမပြောပြပေးခဲ့လို့ဖြစ်တယ်ရှင်းပြန်ဖို့တဲ့အခါမှာလဲဘာတွေရသွားလဲထပ်မှန်ပြီတော့ restart သင်တန်းတွေရှိတယ်ဆိုတဲ့အကြောင်းဟာလာပြီးလို့ရှင်းကျမတို့တွေဘာဖြစ်လဲစက်တက်အ3456သင်တန်းစီစဉ်နေရှိတယ်ဆိုတဲ့အကြောင်းကျမတို့တွေဘာလို့ပဲရပါမှာလဲ ပြောင်းလဲပြီးတော့ follow up လုပ်ပေးရမှာတချို့တွေကဒီအပြောင်းသွားရင်အရန်ကျိုက်တယ်ဟုတ်တယ်နော်စီးပွားရေးကိုအရန်သဘောကြတယ်အရန်တက်ချွနေရောပဲသူ့မျက်နှာကိုကြည့်လိုက်လို့ရှင့်လေမှုရတဲ့မျက်နှာ ਨੇ တအားတွေပျော်နေတာအိမ်ပြန်ရောက်သွားလို့ပတ်ဝန်းကျင်ကပြောတယ်နင်ဘာသွားလောက်တာလဲစီးပွားရေးတစ်ခုသွားလေးလာတာလေဘာတွေလဲထုတ်ကုန်ပြည့်စည်နေလို့ပြောတာပဲဟမ်မရှိဘူးလားလူတွေရောအများကြီးပဲ ပစ္စည်းတွေလဲဝယ်နေတာနဲတာမဟုတ်ဘူးဆိုပြောရတဲ့သူမှန်ရှိဦးလားရှိတယ်အဲပြောပြီပတ်ဝန်းကျင်ကနင့်ဟိုပစ္စည်းဝယ်ခိုင်းလိုက်ပြီးမှတ်လားနင်ပတ်စံကုန်ခဲ့ပြီးမှတ်လားမပြောဦးလားရှင်အဲ့လိုပြောနေတဲ့အတွင်းလေးတွေကိုဘာကြောင့်အတင်းဝန်ရတာလဲဘာကြောင့်စီးပွားရေးလုပ်တဲ့သူတွေညားတယ်ဆိုတဲ့အကြောင်းကိုပြန်သွားတဲ့အခါမှာမလုပ်ပေးရမှာလဲ follow up လုပ်ပေးရမှာပြီးရ success small စီးပွားရေးမှာတနေ့ရးနားမလဲနိုင်ဟုတ်တယ်နော် లై సైట్ ఇన్ నై နေရှိတယ်ဆိုတဲ့အကြောင်း Facebook တင်နေရှိတယ်ဆိုတဲ့အကြောင်းကိုပြောပြပေးရမှာဖြစ်ပါတယ်ရှင်။ဒါကျွန်တော်တွေလှောက်ဆောင်ရမယ်အချက်တွေပဲဖြစ်တယ်ရှင်။နောက်ဘက်ဆုံးကျွန်တော်တွေနံပါတ်5အချက်မှာဆိုရင်အဲ့ဒီလှောက်ဆောင်ရမယ်လှောက်ဆောင်ချက်တွေကเนาะကျွန်တော်တွေအရင်ထဲမှာအရေးကြီးတယ်။ဒီနှစ်5ချက်တော့လှောက်ဆောင်ရမယ်အချက်အရေးပါဘုံ။လူတစ်ကောင်အခွင့်လာပေးတဲ့အခါမှာပို့ပြီးတော့အစဉ်ပြေရှုံးမှုတယ်။ဟုတ်လားရှင်။ ခုနကက္ကျမပြောတဲ့အချက်၅ချက်အဲ့ဒီအချက်၅ချက်ကိုကိုကထိထိမိမိချိန်ဆနိုင်တယ်ကိုရဲ့ down line တွေကိုထိထိမိမိတင်ပြပေးနိုင်တယ်ဆိုရင်ဒီနေ့ကျမတို့လှုပ်လှရတာမလွယ်ဘူးလားအက်ပလိုင်းကို team ထုတ်တဲ့အခါမှာတချို့လေးတွေကကျွန်တော်ရဲ့ app line ကအတက်ငယ်လို့ဆိုမလေးစားတဲ့သူတွေရှိတယ်ရှင်ဒီနေ့ကျမတို့စီပွားရေးလုပ်တာအတက်အယွေကိုကြည်လာလား တို့ရဲ့အတွေးကြုံကိုကြည်လာလားရှင့်အတွေးကြုံကိုကြည်တာအတွေးကြုံဆိုတာကျမတို့ပတ်စံနဲ့ပေးဝယ်လို့ရလားမရဘူးအတွေးကြုံဆိုတာပတ်စံနဲ့ပေးဝယ်လို့မရအောင်တော့တကယ်စ조사ပြီးတော့မှရလာတဲ့အတွေးကြုံကိုပြန်လဲညဝေပေးရတာရှင့်ဒါကြောင့်မလို့ကျမတို့ဒီချက်၅ချက်ကိုကိုကသိနိုင်မှာဆိုရင်ကိုရဲ့အက်ပလိုက်ကအသက်ငယ်ပေမဲ့ဒီစီးပွားရေးမှာအတွေးကြုံဘလောက်ထိရှိတယ်ဆိုတော့အเจ้าတွေကို ကိ i, I life, I, I aky, ုယ့်ရဲ့ down line တွေကိုမျှဝေပေးပြီးတော့လေးစားမှုတွေချိတ်ဆက်မှုတွေပို့ပြီးတော့ရှိမယ်ဆိုရင်စီးပွားရေးလုပ်တဲ့အခါမှာပို့ပြီးတော့အဆင်မပြေနိုင်ဘူးလားရှင်ဒီနေ့ up line နဲ့နှီးပြဆိုတာကျမတို့အတွက်အကူပစ္စည်းကိရိယာပဲဟုတ်တယ်မလားရှင်ဒီနေ့ကျမစီးပွားရေးစဝင်လာတယ်မပြောတတ်ပါနဲ့ဘာမှမပြောတတ်ဘူးဒီစီးပွားရေးအကြောင်းဘလို့နားလဲမလားဘာမှနားမလဲဘူးဒီအချိန်မှာဘယ်သူကကူညီပေးမှလဲ up line ကူညီပေးမှာ up line မရှိရင်နှီးပြကူညီပေးမှာ သူတို့ကို T အလုပ်ရတာတန်လားမတန်ဘူးလားရှင်းတန်နေကိုယ့်ရဲ့ apply ကိုစိန်တုံးတုံးလို့ပြောတာလေကိုယ်ပဲကိုယ့်ရဲ့ apply ကိုတန်မိုးရှိတဲ့အရာတစ်ခုလို့ပြောနိုင်ဆိုနိုင်စွာရှိတာလေကိုယ်ပဲဖြစ်တယ်ရှင်းကိုယ်တော့မချတတ်ဘူးဆိုရင်ဒီစည်းဝိုင်းမှာအောင်မြင်မှုနှောက်နေမယ်ရှင်း apply ကအသားမပဲ့ပါဘူးဟုတ်တယ်နော်ပြီးမိမိကိုယ်တိုင်လေကိုယ့်ရဲ့အဖွဲကြီးကိုလက်ဆင့်ကမ်းပြီးတော့သင်ပြပေးရမယ်ဒီနေ့ကျွန်မလာသင်ပေးတဲ့ဟာမူပတ် ကိုတင်ထားတဲ့အရာတွေကိုစာအုပ်ထဲမှာတင်ထားရမှာမဟုတ်ဘူးရှင်။ဘာလို့ရမှာလဲ။အိမ်ပြန်သွားရပြန်တင်ပေးရမယ်။တခြား down line တွေဒီပညာတွေရောသင်ပြီးွားပြီ။ဒါပေမဲ့မနေကြတယ်။အပ်ပလိုက် down line ချိတ်ဆက်ပြီးတော့အလောက်လောက်ပုံရင်ကျေးမှုဟုတ်တယ်မလား။တခြားကျလည်းရင်ကျေးမှုမရှိဘူး။အပ်ပလိုက်နဲ့ down line နဲ့တွေ့ပါများနေပါများတော့မဖြစ်လာလေ။အပ်ပလိုက်ကသူ့တငယ်ချင်းလိုပဲ။ကျမတို့အိမ်မှာဘလောက်ပဲတငယ်ချင်းလိုနေနေ စီဘိ ama, bu, na, ga, lo, re, go, e e ုင်းရောက်တဲ့အခါမှာနေလို့ရလားမရဘူးအပလိုက်ကအပလိုက်ပဲနှီးပြကနှီးပြပဲဒါကြောင့်မလို့ကိုယ့်ရဲ့နှီးပြတွေအပလိုက်တွေကို TL ထွက်တဲ့အခါမှာအရန်ကောင်မှပဲအရေးကြီးပါတယ်ရှင့်ဒီနေ့တင်ပေးလိုက်တဲ့ပညာရက်တွေကိုလည်းအိမ်ပြန်ရောက်ရင်ကိုယ့်ရဲ့ down line side line အတီတီကိုမြှော်ဝေပေးကြပါလို့ပြောရင်းနဲ့ဒီနေ့ကျွန်တော်တို့တွေပေါ့နော် ရနမသေားောကျကိုအမ်စရာကနေပော်ပါဝင်ပုပါင်းမေတ်လီသာြီးမ်လာစင်သင်ကိုမိုင််ခလ်ပြင်အပတ်ရှိော်အမမမမအမကလာပါရှိအအကမတာပလရှိတနေ်ပေါော်မို်စတပေါော်တည်နေ့်။ ပင်နှင်းပညာကိုသင်ရတာမတန်ဘူးလားရှင်တန်ပါတယ်ဘာကြောင့်လဲဆိုရင်ညီမတို့ဆွေလေးပေါ့နော်ဒီဟာမောင်ပဲကိုသင်ဖို့တယ်ဒါပေမဲ့ညီမတို့နော်သင်ဖို့တယ်မှန်တယ်ဒါပေမဲ့နောက်တစ်ခါပေါ့ဒီနေ့လီဒါကြီးမပြောတာဒီလန်းတဲ့ကိုယ်တိုင်ကထမှန်ပြီးပညာတွေကိုသင်ပေးတဲ့အခါမှာအရင်ကမှပညာတွေကပို့ပြီးများတော့ဘူးလားရှင်ဒီနေ့မေချိမေရှင်ပညာသင်တဲ့အခါမှာပေါ့ဟာမောင်ပဲဆိုတာကတခြားတော်လိုက်လေးတွေပြောကြလိမ့်မယ် ပြညာတွေကလူတိုင်းလူတိုင်းတန်နေကြတာပဲကျမရဲ့အက်ပလိုက်တွေကျမကိုဟာမုံပဲတန်နေတာပဲမှန်တယ်ရှင်းဒါပေမဲ့တန်နေချင်တူဝင်မဲလို့တယောက်တန်တဲ့ပြညာနဲ့တယောက်တန်တဲ့ပြညာတူလားရှင်းမတူပါဘူးအယန်းမကွာခြားတယ်နင်းစနေတွေကတူပေမဲ့ပန်တဲ့အခါမှာမတူပါဘူးရှင်းတော့အဲ့ဒါကြောင့်မလို့အယန်းကမှလည်းအရေးကြီးတယ်ပေါ့နော်ဒီနေ့ဆက်စသမောကုမ္ပဏီမှာရေရှည်အောင်မြင်ဖို့အတွက်ညီမတို့မှလူ ပင်အမျိုးရှိလဲအပလိုက်နဲ့ဒေါင်းလိုက်နှစ်မျိုးလေးရှိဘူးလားရှင်ဒါဆိုရင်အပလိုက်နဲ့ဒေါင်းလိုက်အလောတော့တဲ့အခါမှာဘယ်လိုမျိုးဆက်ဆံရမှာလဲဒီနေ့အပလိုက်ကနေပြီးဒေါင်းလိုက်ကိုစကားပြောရတဲ့အခါမှာဘယ်လိုမျိုးပြောရမှာလဲအယံနမမယ်လေရှင်ဒီနေ့ဟာမုံဘဲကိုတန်ရတာเนาะအယံနမတန်လိတန်နေရှင်ဒါဆိုရင်ဒီနေ့ပေါ့နော်ညီမတို့မဗန်ပွားရုံမရောက်ရှိနေကြတယ်မိတ်ဆသုံးကအားလုံးပေါ့နော်ဒီနေ့ဖိနေပြညာတွေကိုလာရောက်ပြီးတန်ပေးတာတော့ဒီမှာပဲပြုံးဆောင်ပါပဲရှင် ดีอีซีรีสตาร์ทเมมาร์ไทยแลนด์มาป้อเนาะทีนี้ถวายเนเปลี่ยนญาณโกตันชินได้และไม้สินเนี่ยแหละมิงลาบาษิดังนั้นทีนี้ลีดาร์ยิตันเปยซอได้ฮ่าหมองเป๊ะเนาะปันโนตันบีตาบีบีอะคูนะฮะลีดาร์ยิပြောตะโลญูตันลุภีไอ้อีซาโกบ่าวยองกองไอ้รู้ยาบ่ล่ะษิไม่อยากพีบาลองยามาเดเล่นด้วยผู้กันซาได้ญญาตูโกกูยาภีสุดานะ